မင်္ဂလာပါရှင်2024ခုနှစ်အော့ဖ်ကလ30ရက်ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မမှုပါရှင်။ TNL အနေနဲ့ချက်ချင်းအပြစ်ခတ်ရရမှာဖြစ်ပြီးမရက်ပါကဖြစ်လာမယ့်အကျိုးဆက်တွေကိုတာဝန်ယူရမယ်လို့တရုတ်ကစာပို့ပြီးချိန်ချောက်လာပါတယ်။ရန်ကုန်မန္တလေးအမြန်လန်းလုံခြုံရေးစခန်းသိမ်းတိုက်ပွဲမှာတပ်မ69ကဗိုလ်ကြီးဝေဖြိုးသူဖမ်းမိတယ်လို့ညင်ကြံခရိုင်တပ်ရင်းလေးကထုတ်ပြန်ထားပါတယ်။အကြံဖတ်စစ်ကောင်စီကလျှက်စစ်မီတာကားတွေကိုလက်ရှိထက်နှစတိုးမြင့်တက်မှတ်ပြီးကောက်ခံမယ်လို့ကျင်းမုံစီကနေသတင်းထုတ်ပြန်ထားပါတယ်။ TNN ရဲ့အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တာပုံကျော်နဲ့အဖွဲ့ကအုပ်ချုပ်ရေးရန်နေရာပြန်လည်လည်ပတ်နိုင်ဖို့ဒေသခံလူထုနဲ့တွေ့ဆုံဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်။ဒီသတင်းတွေနဲ့အတူထူးခြားတဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့တအံအမျိုးသားလူမျိုးရေးတမတော် TNN ရဲ့အနေနဲ့တိုက်ပွဲတွေကိုချက်ချင်းအပြစ်ခတ်ရရမှာဖြစ်ပြီးမရရင်တရုတ်ဘက်ကတုံတင်ဆုံးမမဲ့နှီးလန်းတွေကိုပုံမိုလှုပ်ဆောင်သွားမှာဖြစ်ပြီးဖြစ်ပေါ်လာတဲ့အကျိုးဆက်တွေကိုတာဝန်ယူရမယ်လို့ချိန်ချောက်ထားတဲ့အကြောင်းကြားစာတစ်စောင်ကိုရွှေဖီမြေသတင်းဌာနမှဖော်ပြထားပါတယ်ရှင်။အဲဒီစာကိုတရုတ်ရဲ့နိုင်ငံတော်လုံခြုံရေးကော်မတီကပေးပို့တာဖြစ်ပြီးမနေ့ကအော့ဖ်ကလ29ရက်နေ့ရက်စွဲနဲ့ပေးပို့ခဲ့တာပါ။အဲဒီစာထဲမှာတရုတ်ဘက်ကစီရီလေးချင်းမှုပြီးဆုံးတော့မှာဖြစ်ပြီးတအံဘက်ကတိုက်ပွဲတွေကိုချက်ချင်းအပြစ်ရက်ကမြန်မာမြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်ဒေသတွေမှာအေဂျင့်တည်ငြိမ်မှုတွေကိုထိန်းသိမ်းဖို့တရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့မျှော်လင့်ကြောင်းပါရှိထားပါတယ်။အဲဒီလိုမဟုတ်ရင်တရုတ်ဘက်ကကြောက်ရွံ့ကျွန်းနှုန်နဲ့ဆုံမတုံတင်တဲ့နီလန်းတွေကိုပုံမိုလှုပ်ဆောင်သွားမှာဖြစ်ပြီးဖြစ်ပေါ်လာမဲ့အကျိုးဆက်တွေကိုတအံတက်အနေနဲ့တာဝန်ယူရမှာဖြစ်တယ်လို့ချိန်ချောက်ထားပါတယ်။အခြေအနေတွေကိုရှင်းရှင်းလင်းလင်းနားလည်ပြီးတရုတ်နိုင်ငံနဲ့အတူငြိမ်းချမ်းရေးမြင့်တင်ဖို့ကြိုးပမ်းဆောင်ရွက်ကကွယ်လွန်မှုတွေကိုညှိနှိုင်းဖြေရှင်းဖို့မန်ကန်နဲ့လမ်းကြောင်းတွေကိုအမြန်ဆုံးပြန်လာမယ်လို့မျှော်လင့်နေဆိုပြီးရေးသားထားတာကိုရွှေဖီမြေသတင်းဌာနကဖော်ပြထားပါတယ်ရှင်။အဲဒီစာဟာအခြားညီနောင်မဟာမိတ်တွေစီကိုပေးဖို့ခဲ့တာရှိရှိကိုရွှေဖီမြေအနေနဲ့မသိရသေးဘူးလို့ဆိုပါတယ်။လက်ရှိမှာတော့တိုက်ပွဲကြောင့်ဝါကျက်အပါဝင်တိုင်းရင်းသားလက်နက်ကင်တွေထိန်းချုပ်ထားတဲ့တရုတ်နယ်စပ်ကိုတရုတ်ဘက်ကပိတ်ပင်ကန့်သတ်တာတွေဆက်တိုက်လှုပ်ဆောင်နေပါတယ်။ရင်းချခရိုင်အထူးစစ်စင်ရေး MDSO တိုက်ပွဲမှာတော့ဂျန်ဖတ်စစ်ကောင်စီဘက်ကဗိုလ်ကြီးတအူးကိုဖမ်းမိလိုက်ပြန်ပါတယ်။ဒီသတင်းအကြောင်းအရာတွေကိုဆက်လက်ပြောပြပေးသွားမှာပါ။မန္တလေးတိုင်းနထိုးကြီးမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမှာရှိတဲ့လုံခြုံရေးစခန်းကိုတိုက်ခိုက်သိမ်းပတ်ရာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးအမတ်69ချင်းမြန်တပ်မဌာနချုပ်ကဗိုလ်ကြီးဝေဖြိုးသူအပါအဝင်စစ်တုပ်ပန်း2ဦးဖမ်းဆီးရမိကြောင်းမြင်းချံခရိုင်အမတ်4တပ်ရင်းကတာဝန်ရှိသူကပြောပြထားပါတယ်။မနေ့ကညနေ4:00ခွဲချိန်မှာရန်ကုန်မန္တလေးအမြန်လမ်းမနဲ့တမိုင်ခန့်အကွာမှာရှိတဲ့တပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုဝင်ရောက်တိုက်ခိုက်ရမှာအကြံဖတ်စစ်ကောင်စီအဖွဲ့ဘက်က5ဦးပွဲချင်းပြီးသေဆုံးသွားပါတယ်။မြန်လန်းကိုလုံခြုံရေးပေးတဲ့အထိုင်စခန်းမှာမိနစ်20လောက်ကြာတဲ့စခန်းသိမ်းနိုင်ခဲ့ပါတယ်လို့အမတ်လေးတက်ရင်ကတာဝန်ရှိသူကရှင်းပြထားပါတယ်။ဒါအပြင်စခန်းမှာတာဝန်ကျနေတဲ့အမတ်69ချင်းမြန်တက်မဌာနချုပ်ကဗိုလ်ကြီးဝေဖြိုးသူနဲ့တက်တာတအူးကိုအရှင်ဖမ်းမိရရှိခဲ့ပြီးတနက်ခွလန်လက်နဲ့ခရမ်းအချို့ကိုလည်းရရှိတယ်လို့ဆိုပါတယ်။ညနေ6:00ခွဲမှာအဲ့ဒီစခန်းအနီးမှာရှိတဲ့စုရကုံကျေးရွာနဲ့ကိုကိုဒီကျေးရွာတွေကိုစစ်တပ်ကဘုံဒီနှလုံးနဲ့ကျဲပြီးဆက်လက်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာနေအချို့ပျက်စီးသွားကြောင်းဒေသခံတွေကပြောပါတယ်။ဒီစစ်စင်ရေးကိုတော့မြင်းချံခရိုင်အမတ်လေးတက်ရင်နထိုးကြီး PDF နဲ့အမတ်30တက်ရင်တို့ကမြင်းချံခရိုင်အထူးစစ်စင်ရေး MDSO အဖြစ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အော့ဖ်ကလာဆေးရနေကစတင်ခဲ့တဲ့မြင်းချံခရိုင်အထူးစစ်စင်ရေးရဲ့နထိုးကြီးမြို့ပေါ်တိုက်ပွဲမှာစစ်ကောင်စီတပ်စခန်းလေးခုကိုအပြစ်သက်သိမ်းပိုက်ရရှိခဲ့ပါတယ်။အလားတူနထိုးကြီးမြို့နဲ့တဒဦးမြို့နဲ့အဆက်မှာရှိတဲ့တဒဦးလေချောင်းရံကာကွယ်ရေးတပ်စခန်းကိုလည်းနထိုးကြီး PDF ကအော့ဖ်ကလ20ရက်နေ့မှာသိမ်းပိုက်ရရှိခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီကလျှက်စစ်မီတာကားတွေကိုစက်တင်ဘာလကစပြီးတူးမြင့်ကောက်ယူတော့မှာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံလျှက်စစ်ဝန်ကြီးဌာနကအော့ဖ်ကလ30ရက်နေ့မှာကြေးမုံကနေတစင်တရားဝင်သတင်းထုတ်ပြန်ထားပါတယ်။အခုလိုတူးမြင့်ကောက်ယူမဲ့နှုံထားတွေဟာအရင်ကောက်ယူနေတဲ့နှုံထက်နှစကျော်တူးမြင့်လိုက်တာဖြစ်ပါတယ်။ဖော်ပြထားတဲ့နှုံထားတွေကတော့အိမ်သုံးအမျိုးအစားအတွက်တယူနစ်ကနေ50ယူနစ်ထိ
က်50 50 unit ကနေ100 unit အထိကျက်100 100 တယူနစ်ကနေ200 unit အထိကျက်50 200တယူနစ်အထက်ကိုကျက်300ကောက်ယူမှာဖြစ်တယ်လို့သိရပါတယ်။အိမ်သုံးမဟုတ်တဲ့အမျိုးအစားတွေအတွက်တယူနစ်ကနေ9000 unit အထိ250ကျက်9000တယူနစ်ကနေ2000 unit အထိ400ကျက်နဲ့2000တယူနစ်အထက်ကို900ကျက်ကောက်ယူသွားမှာဖြစ်တယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့TNN ရဲ့အထွေထွေတွင်ရွေးမှုချုပ်ဗိုလ်ချုပ်တားဖုံးချော်နဲ့အဖွဲ့ကအုတ်ချုပ်ရေးရန်တရားပြန်လည်လဲပတ်နိုင်ဖို့ဒေသခံလူထုနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ရုပ်သံပိုင်းပြည်စုံကိုကြည့်ရှုနားဆင်ကြရအောင်ပါရှင်။ကျွန်တော်တို့သိမ်းလိုက်တဲ့မြို့တွေကျွန်တော်တို့ထိန်းသိမ်းလိုက်တဲ့မြို့တွေကိုစီမံအုပ်ချုပ်ဖို့ကျွန်တော်တာဝန်ရှိတယ်။ဒီမှာရှိနေတဲ့ဒေသခံပြည်သူလူထုတွေအဲစာဝတ်မရေးပြည်လည်မှုအသက်အိုးရေလုံခြုံမှုရှိဖို့ကျွန်တော်တို့ကအကောင်းဆုံးဟိုဒါစီမံခန့်ခွဲဖို့လုပ်တယ်။ဒါကြောင့်ကျွန်တော်စီမံခန့်ခွဲရမယ်အုပ်ချုပ်ပါမယ်။နိုင်ငံကြီးအရာတော့ကျွန်တော်လည်းစစ်အာဏာရှင်ကိုကျွန်တော်တို့အခုချိန်မှာတက်ညီလိုက်ပြီးကျွန်တော်ပြည်ဝင်တိုက်ရတယ်။အဲ့ဒီနောက်ပိုင်းတစ်စစ်ရောက်ပြီးဆိုရင်တော့ကျွန်တော်နိုင်ငံကြီးစကားကောင်းကောင်းပြောကြဖို့ဒီတော့အဲ့ဒီချိန်ကြာရင်တော့အဖြေသမီးလာလို့တက်တုံညာနှစ်ခွန်စစ်စင်ရဲ့အပိုင်းနှင်းစစ်စင်ရေးထဲမှာတအားမျိုးသားလူမျိုးရေးတက်မတော် TNL ကထက်မှန်သိမ့်ပိုက်နိုင်ခဲ့တဲ့ကြောင်မဲမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကို PSLF TNL ရဲ့ထွေထွေသွင်းမှုဗိုလ်ချုပ်တာဘုံကျော်နဲ့ဗဟိုထွေထွေအုပ်ချုပ်ရေးဌာနမှုဗိုလ်မှူးချုပ်တာကူကြားတို့အဖွဲ့ကဩဂုတ်လ15ရက်နေ့ကနေ18ရက်နေ့အထိ၄ရက်ကြာခရီးစဉ်တွားရောက်ကွင်းစင်းလေ့လာခဲ့ပါတယ်ဖြစ်စင်မှာတင်ပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းနဲ့အစိုးရဌာနဆိုင်ရာရုံးတွေအချုပ်ရေးရုံးတွေစေယုံနဲ့စာတင်ကျောင်းတွေကိုလေ့လာခဲ့ပါတယ်။မိုးကုတ်နဲ့မိုးမိတ်မြို့တွေမှာတော့လူထုတွေးဆမှုပါပြုလုပ်ခဲ့ပါတယ်။စေယုံကဂန်စနာမရုကရဲကဂန်စနာမနောက်ပိုင်းတခုတည်းမနေကြဘူး။ဒါပေရပဲဒီလိုပြည်ပြည်အကူလာ18ရက်နေ့မှာတော့မိုးမိတ်မြို့မှာရှိတဲ့ရက်ွက်ကျေးရွာကုစလယ်တွေတိုင်းသားလူမျိုးစုကုစလယ်တွေနဲ့တိတ်ဆုံခဲ့ပါတယ်။ဘူချုပ်တာဘုံကျော်ကမြို့သိမ်းတိုက်ပွဲဆင်နွှဲရတဲ့အကြောင်း PSLF TNA ရဲ့တော်လှန်ရေးလုပ်ငန်းရည်ရွယ်ချက်နဲ့အဖွဲ့ရဲ့မူပေါ်လစီတွေကိုရှင်းလင်းတင်ပြပြီးမိုးမိတ်မြို့နယ်မှာပြည်နယ်တည်ငြိမ်ရေးနဲ့ဒေသတွင်းအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပါဆွေးနွေးခဲ့ပါတယ်။ဘလို့စေကြောင့်လည်းကျွန်တော်ရဲ့ကုန်စည်လုံးတွေဆန်စည်တွေအဲ့လိုဟာတွေအတတ်နိုင်ဆုံးဝိုင်းဝန်းသိနေတယ်လို့နော်အားအိမ်မဆိုးရိမ်ဘူးဖြစ်လာတဲ့ပြဿနာတွေလည်းကျွန်တော်တို့လည်းရမီရဖာနဲ့ကျွန်တော်တို့တာဝန်ရှိတဲ့လူတွေနဲ့ပြေချာမိပြေချာပူပေါင်းပူဖြစ်ရှင်းပါအဲ့ဒီမှာညီလိုမှာတချို့ကိစ္စတွေလိုအပ်လာတယ်ဆိုရင်သူတို့ပြောလိုက်ကျွန်တော်တို့စီပင်ကကျွန်တော်တို့ကူပြီးရှင်းပြီးကျွန်တော်ကူပြီးဆင်လာပြီးပြဿနာတွေကြီးကြီးကျော်လာကြတယ်ဟုတ်တယ်မလားအဆိုးဆုံးအခြေအနေတော့ကျွန်တော်ကကျွန်တော်ကြုံလုံးခဲ့ပါပြီအဆိုးဆုံးအခုကအဆိုးဆုံးပြီးတဲ့နောက်မှာနည်းနည်းလေးထင်ငေါ်လေးတွေရှိသေးတယ်เนาะအဲ့ဒါကိုကျွန်တော်ကြည့်ပြီးနေဆိုင်ကြော်သွားတာเนาะဒါကြောင့်မို့ကျွန်တော်အနေနဲ့ကျွန်တော်အဖွဲ့အစည်းကဒီမှာလာတွေ့ဆုံရမှာဒီလိုရှင်းပြရအောင်အားကျေးဇူးတင်တယ်ကျွန်တော်ဒီမိုးမိတ်မြို့ကိုပုံမှန်ပြန်လည်ပတ်လာအောင်ဘာလို့ကြိုးစားကြမလဲဒီမိုးမိတ်မြို့ကိုဒီထက်ကိုကြီးဖြစ်ပြီးတော့ကျွန်တော်တို့ပြောင်းဆောင်ရွက်ကြပါဘူးလို့ဖိုက်ပြီးတော့ကျွန်တော်မျိုးထုတ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအပြင်ကိုစလေရီနဲ့အပြန်လန်ဆွေးနွေးတာတွေတက်ရောက်လာတဲ့ရမီရဖတ်တွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပြီးလူထုရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့ပညာရေးကျန်းမာရေးနဲ့လမ်းပန်းဆက်သွယ်ရေးအပြင်လျှက်စစ်မှုတို့အမြန်ဆုံးရရှိရေးအတွက်ဦးစားပေးလှုံ့ဆော်သွားမယ်လို့ဗိုလ်ချုပ်တာဘုံကျော်ကပြောကြားခဲ့ပါတယ်မြို့နယ်မှာလိုအပ်တဲ့ပညာရေးကျန်းမာရေးနဲ့အခြားလုပ်ငန်းဌာနတွေကောင်းမွန်စွာပြန်လည်လည်ပတ်နိုင်ဖို့အတွက်မြို့နယ်မှာရှိတဲ့ CDM ဝန်ထမ်းတွေကိုဖိတ်ခေါ်ပြီးတော့လာရောက်ပူးပေါင်းဆောင်ရွက်ကြဖို့ကြိုးပမ်းညှိနှိုင်းဆောင်ရွက်သွားမယ်လို့သူကပြောပါတယ်
ဘဟုထွေထွေအုပ်ချုပ်ရေးဌာနမှဘုံမှုချုပ်တာကူကြကတော့မြို့ထက်ကအုပ်ချုပ်ရေးလုပ်ငန်းနဲ့တက်ဆိုင်ရာအုပ်ချုပ်ရေးလုပ်ငန်းတွေမှာတာဝန်ထမ်းဆောင်မဲ့ဝန်ထမ်းနဲ့မိဘပြည်သူတွေနဲ့အတူပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုတင်ပြဆွေးနွေးခဲ့ပါတယ်။ဒါအပြင်တွေးဆောင်ပွဲကိုတက်ရောက်လာကြတဲ့တက်ဆိုင်ရာလူမျိုးစုကိုယ်စားလှယ်နဲ့ရက်ကွက်ကြေးရွာအုပ်ချုပ်ရေးမှူးတွေကအုပ်ချုပ်ရေးလုပ်ငန်းတွေကိုအကြံပြုချက်များတွေပေးပြီးတိလိုတဲ့အကြောင်းအရာတွေကိုလည်းမေးမြန်းခဲ့ကြပါတယ်။မူမိတ်မျိုးထဲမှာစစ်ကောင်စီစိုးမိုးအုပ်ချုပ်စဉ်တုန်းကမူရင်စေဝါရောင်းဝယ်တုံးဆွဲသူတွေများပြားနေပြီးအရေးယူမှုလုပ်ငန်းများဆောင်ရွက်ပေးဖို့ကိုလည်းတွေးဆောင်ပွဲတက်ရောက်လာတဲ့ကိုယ်စားလှယ်တွေကတောင်းဆိုပါတယ်။ဒီအုပ်ချုပ်ရေးလုပ်ငန်းထဲမှာပဲလေရက်တော်အစ်ဆန်းသားရေးလုပ်ငန်းကုလူရေးလုပ်ငန်းတွေမှာပဲဖြစ်ရုပ်နယ်စီမံအုပ်ချုပ်ရေးကော်မတီတွေထဲမှာဟိုရေးရရှိဖို့အတွက်မီးတွေရရှိဖို့အတွက်ဒဏ္ဍာရီတွေဟိုပြုပြင်ဖို့အတွက်ကောင်းကောင်းပြအောင်ကျွန်တော်ကကျန်တဲ့ဒီမြို့နဲ့မြို့ရဲ့အိမ်ချမ်းသာဖို့အတွက်ကကျွန်တော်တို့ကဝန်ကြီးပြည်မှာလုပ်မယ်ဆိုရင်ပူပေါင်းပြည်မှာလုပ်မယ်ဆိုရင်ဒါကကျွန်တော်တို့မြို့ကိုမတူဘူးမတူတဲ့ဆရာအကြောင်းရှိပါဘူးအဲကြောင့်အဲ့ဒါပဲကျွန်တော်ပူပေါင်းပြည်မှာလုပ်ဆောင်ဖို့လိုပါတယ်တဆက်ထဲမှာပဲအော်ကူလာ18ရက်နေ့မှာတော့မကုမျိုးနယ်ကမိဘပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်။အလားတူဘိုလ်ချုပ်တာဘုံကျော်ကတော်လိုင်းရေးရွယ်ချက်နဲ့အဖွဲ့ရဲ့မူပေါ်လစီတွေကိုရှင်းလင်းတင်ပြပြီးမြို့ထက်ကစီပင်တာယာရေးနဲ့လူထုတွေအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပြောကြားခဲ့ပါတယ်။မကုမျိုးနယ်မှာတနင်္လာပိုင်းအသေးစားကြောက်ရှာဖွေရေးလုပ်ငန်းနဲ့ရိတ်ခါများလွယ်ကူစွာတည်ယူနိုင်ရေးတို့ကိုလည်းအဆင်ပြေချုံးမွေ့စေဖို့အတွက်ကျိုးစားလှုပ်ဆောင်သွားမယ်လို့ဘူချုပ်တာဘုံကျော်ကပြောပါတယ်ဘ ਹੁ အထွေထွေအုပ်ချုပ်ရေးဌာနမူဘူမူးချုပ်တာကူကြားကတော့မြို့ထဲမှာအုပ်ချုပ်ရေးရန်ရလဲပတ်နိုင်ဖို့အတွက်တက်ဆိုင်ရာအုပ်ချုပ်ရေးဌာနတွေကိုပူးပေါင်းပါဝင်ကြဖို့တွေ့ဆုံပွဲမှာတက်ရောက်လာတဲ့မြို့မိမြို့ဖတွေကိုတိုက်တွန်းထားပါတယ်လက်တလောကာလမှာအုပ်ချုပ်ရေးရန်ရတွေကို PSLF ကတာဝန်ယူဆောင်ရွက်သွားမှာဖြစ်ပြီးလာမယ့်2025ခုနှစ်မှာဂျားကာလတော်လိုင်းရင်အစိုးရPSLF နဲ့အရက်သားများပူးပေါင်းပြီးအုပ်ချုပ်ရေးလုပ်ငန်းပူးတွဲစီမံအုပ်ချုပ်တဲ့အစိုးရပေါ်ပေါက်နိုင်အောင်ကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းဘူချုပ်တာဘုံကျော်ကပြောပါတယ်ကျွန်တော်တို့ကဒီလိုဂျားအထက်မှာကျွန်တော်တို့ PSLF ကအုပ်ချုပ်မှုတွေကျွန်တော်ဖော်ဆောင်ရဲစုပေမဲ့လည်းကျွန်တော်တို့ဒီမှာရဲမီရဲဖားတွေပါလာရဲအစုဖက်ကုမ္ပဏီတွေကျွန်တော်ပေးချထားပါတယ်ကျွန်တော်တို့စီမံခန့်ခွဲနေတဲ့ဟာကရဲချုပ်မှုရှိတဲ့ဆိုတော့ရဲမီရဲဖားတွေကိုလည်းကဝင်ပြီးအကြံဉာဏ်ကျွန်တော်အမြင်ဆုံးစောစောစီစီဒီကျွန်တော်ဒီဒီလိုကာလအတွင်းထဲမှာနေလို့ထိုင်လို့အဆင်ပြေအောင်အုပ်ချုပ်မှုတွေကမောက်မောက်မပြတ်အောင်ပေါ့เนาะဆိုတော့အိုးလုံးမှာတော့ရှိတယ်ကျွန်တော်အဲ့လိုဝိုင်းလုပ်ဖို့ကျွန်တော်မြေသားရခံချင်ပါတယ်ဟုတ်ဆိုအောင်ဒီကျွန်တော်လူထုတွဲဆောင်ပွဲပြင်ဘူချုပ်တပ်ပေါင်းကျော်နဲ့ဖွဲ့ဝင်တွေကကြောက်မဲမိုးကုတ်နဲ့မိုးမိတ်တွေမှာရှိတဲ့တက်ဆိုင်ရာအုပ်ချုပ်ရေးဌာနအတ္တိကတာဝန်ရှိသူတွေနဲ့ဝန်ထမ်းတွေကိုဌာနလိုက်တွေးဆောင်ပြီးတော့လုပ်ငန်းအတွက်အကြံပြုချက်တွေလမ်းညွှန်မှုတွေပေးခဲ့ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရဲ့အပိုင်းနှစ်ကိုစွန်လ25ရက်ကပြန်လည်စတင်ခဲ့ပါတယ်။တောင်မျိုးသားလူမျိုးရေးတပ်မတော်ဒီအနေကနောင်ချိုကြောင်မဲတီဘောမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရဲ့ပထမပိုင်းမှာနမ်ခမ်ကုတ်ခိုင်နမ်တူနမ်ဆန်မန်တုံမိုင်းလုံမိုင်းငော့မြို့နယ်တွေကိုသိမ်းပိုက်နိုင်ခဲ့ပြီးအဲ့ဒီမြို့တွေကိုအုပ်ချုပ်ရေးလုပ်ငန်းကောင်းမွန်စွာလည်ပတ်နိုင်ခဲ့ပြီဖြစ်ပါတယ်စစ်စင်ရေးပထမပိုင်းကတိမ့်ပိုက်ရရှိထားတဲ့မြို့တွေကိုလူထုအခြေခံဝန်ဆောင်မှုဖြစ်တဲ့ပညာရေးကျားမရေးတွေကိုပါဝန်ဆောင်မှုပေးနိုင်ခဲ့ပြီဖြစ်ပါတယ်ထက်မှန်တိမ့်ပိုက်ရရှိထားတဲ့နောင်ချိုကြောင်မဲတီဘောမိုးကုတ်မိုးမိတ်မြို့နယ်တွေမှာလည်း PSLF ရဲ့အုပ်ချုပ်ရေးရန်ရလည်ပတ်နိုင်ရေးစတင်အကောင့်တွေဖော်နေပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဘောင်ဘရောင်းပါဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်